နှလုံးသားထဲကဆုံများတစဉ်လောကအတွက်မြတ်ဗုဒ္ဓ၏ဟောကြားသင်ပြချက်များသူတစ်ပါးတို့ကိုညှင်းဆဲခြင်းမရှိကိုယ်ကိုအမြဲဆောက်ရှောက်ကုန်သောသူတော်ကောင်းတို့သည်စိုးရိမ်ခြင်းကင်းရာသိခြင်းကင်းရာဖြစ်သောနိဗ္ဗာန်သို့ရောက်ကုန်၏ဓမ္မဝဒ225မြတ်ဗုဒ္ဓဟာဒီနေ့မှာတုတ်တန်တစ်ခုစီရောက်တော်မူခဲ့တုန်းကသမီးနမည်စည်းဝါကိုမြည်တမ်းပြီးငိုကြွေးနေတဲ့ဥပရိအမည်ရအမျိုးသမီးတဦးကိုတွေ့တော်မူပါတယ်။မြတ်ဗုဒ္ဓက7400ကုန်သောစည်းဝါအမည်ရှိသောသင်ဤသမီးအလုံးတို့ကိုဤသင်ချိုင်းတစ်ခုထဲ၌ပင်တချို့ဘူးကုန်ပြီ။ထို7400သောစည်းဝါအမည်ရှိသောသမီးတို့တွင်အဘယ်မည်သောသမီးကိုသင်စိုးရင်ပူဆွေးပြီသနည်းလို့မေးတော်မူပါတယ်။ဥပရိကနောက်တစ်ချိန်ထေရီဂါရာထဲမှာဒီအကြောင်းကိုပြန်ပြောင်းပြောပြတဲ့အခါမြေဗုဒ္ဓရဲ့ထိုစကားလုံးတွေကသူ့မနှလုံးသားထဲကတောကဆူများကိုပယ်နှုတ်ပစ်လိုက်ပါတယ်တဲ့ဒါကဂါရာအနေနဲ့ရွတ်ဆိုတာဆိုတော့တင်စားလိုက်တဲ့ပုံပါပဲဦးစင်းတို့ကိုယ်ပိုင်အတွေ့အကြုံရလဲပဲဆုံးရှုံးမှုဆိုဒီမှာလောကတဘာဝသာဖြစ်တဲ့အတွက်လူတိုင်းဟာချစ်ရခင်ရတဲ့သူကိုဆုံးရှုံးတာအချစ်ကိုလက်လွတ်ရတာကျော်ရှင်မှုတစ်ခုခုပျောက်ဆုံးသွားတာစားတဲ့တခုမဟုတ်တခုကိုခံစားရတယ်ဆိုတာကိုစင်ကျင်လိုက်ရင်မိမိဆုံးရှုံးမှုကိုပိုခံနိုင်ရင်ရှိသွားတယ်ဆိုတာကိုယ်တိုင်လက်တွေ့သိမြင်နိုင်ပါတယ်ဒီလိုစင်ကျင်ခြင်းဖြင့်ဘာလို့ပိုခံနိုင်ရင်ရှိသွားရတာလဲဆိုရင်လောကကြီးကမတရားသဖြင့်ကိုယ့်ကိုပဲဖိပြီးပြစ်ဒဏ်ပေးနေတာမဟုတ်ကိုတယောက်တည်းသာဖြစ်ရတဲ့အဖြစ်ပြက်မျိုးမဟုတ်ဘူးဆိုတာနားလည်လာစေလို့ပဲဒါပေမဲ့ဒီလီလီလန့်နဲ့ဆုံးရှုံးမှုကိုလက်ခံကြော်ဖြတ်လာနိုင်စေအောင်တော့ဆုံးရှုံးရတဲ့စိတ်ထံရအနည်းနဲ့အများတော့ကြံ့နေရတာပါပဲ။ဦးစင်းတို့ပါဠိတော်တွေကတခြားနေရာတွေမှာလဲတောကတန်ရာတွေကိုဘလို့ကုစားရမလဲဆိုတာကိုကြည့်လိုက်ရင်ဆုံးရှုံးမှုကိုနားလည်လက်ခံလိုက်ရတဲ့အဆင့်ကနေတောကနဲ့တခြားဆက်ဆက်နာကျင်ရမှုတွေလုံးဝပျောက်ကင်းတဲ့အဆင့်အထိတော့စိတ်ဓာတ်ပိုင်းဆိုင်ရာလေ့ကျင့်မှုတွေအဆင့်များစွာဖော်ပြထားကြပါတယ်။မြတ်ဗုဒ္ဓကစာတပိုက်တုတ်တန်တစ်ခုထဲမှာပဲရှိသမျှအဆင့်တွေကိုအကုန်ထည့်သွင်းဟောဖော်တော်မူခဲ့တာမဟုတ်တော့အကြောင်းအရာတစ်ခုနဲ့ပတ်သက်ပြီးဆိုရင်၎င်းကိုအဓိကဟောတော်မူခဲ့တဲ့တုတ်တန်တွေကိုကြည့်ပြီးမှဦးစင်းတို့အနေနဲ့ပြုကျင့်ရမယ့်ဖြည့်ရှင်ချက်အဆင့်တွေကိုမြင်လာနိုင်ပါတယ်ဒီလိုအဆင့်တွေများစွာရှိပေမဲ့သူတို့မှာသစ္စာ၄ပါးနဲ့ရှင်တဲ့အခြေခံမှုတစ်ခုပဲရှိပါတယ်ဒီအခြေခံမှုဆိုတာကတကယ်လက်တွေ့ထက်စိတ်အတွေးတွေကဦးစင်းတို့ကိုပိုနှိပ်စက်နေတာဖြစ်တယ်ဆိုတဲ့ချက်ပါလလဆုံးရှုံးမှုကြောင့်ကိုရာကြရမဲ့ခံစားနေရတဲ့အချိန်မှာဒါဟာဦးစင်းတို့ကြားကျင်တဲ့အခြေခံမှုမျိုးတော့မဟုတ်ဘူး။ဒါပေမဲ့ဒီအခြေခံမှုတစ်ခုကပဲဦးစင်းတို့ကိုတောကစီတို့ဆွဲချမခံရအောင်နဲ့ဦးစင်းတို့စိတ်နှလုံးကိုတောကမှလွတ်မြောက်ပြီးပြန်လဲတည်ဆောက်နိုင်အောင်ကေတင်ပေးနိုင်တာဖြစ်ပါတယ်။မြေဗုဒ္ဓကိုအခြေခံဓမ္မသဘောတရားလေးတွေမေးလေရှိတဲ့ပတိနတိကောတလမင်းကြီးဟာမြေဗုဒ္ဓထံတော်ပါမှရောက်ရှိနေတော့အစီပါတယောက်ကမင်းကြီးရဲ့အနှစ်သက်ဆုံးဖြစ်တဲ့မလိကာမိဖုရားဆုံးမသွားပြီဖြစ်ကြောင်းတီတို့လာရောက်တန်တော်ကိုတင်တယ်။ထိတ်လန့်တုန်လှုပ်မှုနဲ့ဝမ်းနည်းမှုတို့ကြောင့်ဘုရင်ကြီးဟာဘာစကားမှမပြောနိုင်ညှိုးငယ်စွာနဲ့မိုက်တွေငင်းငိုင်သွားပါတယ်။ထိုဝမ်းနည်းကြေကွဲမှုကိုထိန်းချုပ်နိုင်ရန်အတွက်မြတ်ဗုဒ္ဓကချက်ချင်းဆိုသလိုအချက်၃ချက်ကိုဘုရင်ကြီးအားလှူဆောင်ခိုင်းပါတယ်။ပထမဆုံးအချက်ကဆုံးရှုံးမှုဆိုဒီမှာလောကတဘာဝသာဖြစ်တယ်ဆိုတဲ့အပေါ်စင်ကျင်ခိုင်းတာပါ။ပြောင်းလဲတတ်တဲ့တရားကိုမပြောင်းလဲအောင်တည်တတ်တဲ့တရားကိုမတည်အောင်လို့ဘလောက်အစွမ်းရှိသည်ဖြစ်စေတလောကလုံးမှာဘယ်သူကမှတားနိုင်စွမ်းမရှိပါဘူးအတိတ်ပစ္စုပန်အနာဂတ်သုံးပါးလုံးကတတ္တဝါမှန်သမျှဟာပြောင်းလဲခြင်းတရားတွေနဲ့သိခြင်းတရားဖြစ်ရပါတယ်ဒီလိုတွေးတာဟာဖြစ်ခဲ့ပြီးတာကိုဖြစ်တဲ့အတန်လက်ခံနိုင်စေပြီးမတက်နိုင်တော့တဲ့ပြီးပြီးသားကိစ္စတွေအပေါ်အချင်းဒီခွန်အားတွေမကုန်ရအောင်တားဆီးပေးတာကြောင့်ဆုံးရှုံးမှုစူးတံတချို့တတ္တရာရစေပါတယ်ဒုတိယအဆင့်အနေနဲ့မင်းကြီးကိုမြတ်ဗုဒ္ဓရဲ့ညွှန်ကြားမှုကမိမိဆုံးရှုံးမှုအတိုင်းအတာနဲ့သွားလေသူအပေါ်တန်မိုးထားမှုကိုရိုးရအာတုပချပွဲထုံးနှံတွေကထိထိရောက်ရောက်ဖော်ပြပေးနိုင်တယ်လို့မြင်ရင်ဒါတွေကိုမင်းကြီးအနေနဲ့စီစဉ်သင့်ပြီလို့ပြောပါတယ်မြတ်ဗုဒ္ဓဟာဘယ်တော့မှသူ့ပရိသတ်ကိုဘာမှမဖြစ်တယ်လို့ဟန်ဆောင်ပြီးတောကကိုဖိနှိပ်မထိန်ချုပ်ခိုင်းဘူးသူတို့ဆုံးရှုံးမှုကိုဖော်ထုတ်ပြသဖို့လိုအပ်နေတဲ့ရွေ့ထိရောက်တဲ့ပုံစံဖြေတာရရမယ့်ပုံစံနဲ့ဖော်ထုတ်ပြသတာမျိုးလုပ်တင်ပါတယ်။
အဲ့ဒီလိုမျိုးထုံးတမ်းအစဉ်လာတွေနဲ့ပြုလုပ်ကြတဲ့အထက်မှာအသုံးချနိုင်မွယ်ထုံးတမ်းတွေကတော့ဒေလွန်သူရဲ့ဂုဏ်ကြီးဆုကိုချီးမွမ်းခြင်းအလိုတန်းပြုပေးခြင်းနဲ့ရပ်ဖတ်သရစေပေးခြင်းတို့ဖြစ်တယ်လို့ညွှန်ပြတော်မူပါတယ်။ကွယ်လွန်သူကိုတကယ်ကူညီခြင်းနဲ့ဆိုရင်ကောင်းမှုပြုပြီးကုသိုလ်အဖို့ဘာကကိုသွားလေသူချီးရတဲ့သူထံပေးအပ်မှာပါပဲ။ကိုယ့်ရင်ထဲကတန်ရာကိုဖြည့်ဖြောက်ဖို့အတွက်နဲ့သက်ရှင်နေစေပုဂ္ဂိုလ်ရဲ့ကောင်းမြတ်မှုကိုအားပေးဖို့အတွက်မိမိချင်ရတဲ့သွားလေသူရဲ့ဂုဏ်ကျေးဇူးကိုတန်ဖိုးထားကြောင်းပြသရမှာပဲ။ဒါတွေကိုကြေကွဲငိုကြွေးမြည်တမ်းခြင်းကဘာမှမဖော်ဆောင်ပေးနိုင်ပါဘူး။မိမိကျမ်းမာရေးကိုထိခိုက်စေပြီးမိမိကိုချစ်ခင်တဲ့သူတွေကိုစိတ်မကောင်းဖြစ်စေတဲ့အပြင်မိမိကိုမုန်းတီးသူတွေကိုကြင်နှက်စေခြင်းသာဆွမ်းဆောင်နိုင်ပါလိမ့်မယ်။တတိယအဆင့်ဖြစ်တဲ့ဒီနောက်ဆုံးချက်မှာတော့ရှေ့ဆက်ဖို့ကိုယ်စိတ်ခွန်အားတက်လာအောင်ညွှန်ကြားတော်မူပါတယ်။ဘယ်လိုညွှန်ကြားသလဲဆိုတော့မိဘဝချမ်းသာစစ်အထွတ်နဲ့အများဘဝအကျိုးများတာယာစေဖို့ဆောင်ရွက်စရာကောင်းသောအရာတွေဒီဘဝမှာရှိနေပါသေးတယ်လို့မိမိကိုယ်ကိုသတိပေးရပါမယ်တဲ့ဒီဆုံးမမှုကြောင့်ကြံ့ကြာရပ်တန့်သွားခဲ့တဲ့မိမိရဲ့ပြုဝေကိစ္စအဝဝကိုပြန်လည်လှုပ်ဆောင်ရပါဦးမယ်ဒီအဆင့်30ကိုဝန်းနဲ့ကြေကွဲမှုကိုစီမံထိန်းချုပ်ရေးအခြေခံညွှန်ကြားချက်တွေအဖြစ်မြတ်ဗုဒ္ဓကမင်းကြီးအားဟောဖော်ညွှန်ပြပေးတော်မူခဲ့ပါတယ်ဝန်နဲ့ကြေကွဲမှုကိုစိတ်ကြိုက်လွတ်ထားပြီးဘဝထိခိုက်စေနိုင်တဲ့အခြေအနေကိုရောက်လာမဲ့ဘောကစိုးရံတွေကိုတော့ဒီလှုပ်ဆောင်ချက်တွေနဲ့တတ်တာဖြေလျှော့နိုင်ပါတယ်။နှလုံးသားထဲကတောကမြားကြီးတစ်ခုလုံးကိုတော့မဖယ်နိုင်ပါဘူး။ဒါပေမဲ့တောကမှာအလုံးစုံလွန်မြောက်ဖို့မြတ်ဗုဒ္ဓရဲ့အစဉ်မြင့်ညွှန်ကြားချက်တွေအားလည်းဒီအစဉ်30ကိုပဲလှုပ်ဆောင်ခိုင်းတာပါပဲ။လောကတဘာဝအတိုင်းဆုံးရှုံးမှုကြုံရမယ်ဆိုတာလက်ခံမှုသွားလေသူအပေါ်ဒါမှမဟုတ်လက်လွတ်ရရတဲ့အရာပေါ်မိမိတန်ဖိုးထားမှုကိုထိရောက်စွာဖော်ပြမှုလို့ဖို့ကြံနေသေးတဲ့ကုသိုလ်ကောင်းမှုတွေကိုအာရုံစိုက်မှုဆိုတဲ့ဒီ35ပဲပို့ပြီးနက်နက်နဲ့နဲ့ဆောင်ရွက်ရတာပါပဲပထမဆုံးအနေနဲ့ဆုံးရှုံးမှုဆိုဒီမှာလောကရဲ့သဘာဝပါဓမ္မတာပါဆိုတဲ့အချက်ဒီနေရာမှာမြတ်ဗုဒ္ဓထောက်ခံတာကလောကသဘာဝအရာအလုံးတူတူကိုကိုဆုံးရှုံးမှုကြုံရတယ်လို့လက်ခံနိုင်ရုံနဲ့မကပဲဒါကတဆင့်ဒီလိုအဖြစ်မျိုးကြုံရတဲ့တရားအားလုံးအပေါ်ကရုဏာစိတ်ဝင်နိုင်ပါတယ်တဲ့ဒီမှာမြတ်ဗုဒ္ဓပြောတဲ့ကရုဏာအပိုင်းဟာထိုခေတ်အခါကသဘင်သေးတွေဇက်စရာတွေရဲ့ပညာဖြစ်တဲ့ကိုချင်းစာခံစားစေမှုဆိုတဲ့သဘောတရားတွေနဲ့အများကြီးကိုက်ညီပါတယ်မြတ်ဗုဒ္ဓကတော့ဇက်သဘင်ကြီးသလိုကိုချင်းစာခံစားတဲ့သဘောတရားမျိုးပါပဲလို့အထူးတလဲမပြောခဲ့ဘူးပေါ့ဒါပေမဲ့မြတ်ဗုဒ္ဓရဲ့ဂါထာတော်တွေကိုကြည့်မယ်ဆိုရင်တော့သဘင်သေးဇက်စရာတွေရဲ့အတတ်ပညာသဘောတရားမျိုးတွေထည့်သွင်းတော်မူတာတွေ့ရပါတယ်။ဒါကြောင့်မြတ်ဗုဒ္ဓဟာသဘင်ပညာသဘောတရားတွေကိုယဉ်ဤကျွမ်းဝင်တော်မူပြီးဒါတွေကိုအငှားယူပြီးမိမိကိုယ်ပိုင်ရည်ရွယ်ချက်တွေအတွက်ထည့်သွင်းအသုံးချတော်မူခဲ့တာလို့ယူဆနိုင်ပါတယ်။ရက်စက်မှုကိုအယတာခံဖို့မကောင်းတာတိတာကြီးဖြစ်ပါလျက်နဲ့မဖြစ်လို့ပရိသတ်ကလူကောင်းတွေဒုက္ခကြုံတဲ့ဇာမျိုးတွေကိုရှူစားရတာလဲဆိုပြီးအိန္ဒိယဆက်စရာတွေဖြေရှာဖို့ခေါင်းစားခဲ့ကြပါတယ်။သူတို့ရလာတဲ့အဖြစ်တစ်ခုကထိုကြည့်ရှုခိုက်မှာပရိသတ်ကသူတို့ကိုယ်တိုင်တကယ်ဒုက္ခခံစရာမလိုပဲဇက်ကောင်တွေရဲ့စိတ်ခံစားချက်တွေကိုအယတာခံကြည့်ရတာကိုနှိမ့်ချကြတာဖြစ်ပါတယ်။သူတို့ရဲ့သဘောတရားအရဆိုရင်စိတ်ခံစားချက်ရဲ့အယတာဟာကိုယ်တိုင်တကယ်ကြုံခဲ့ရတဲ့ခံစားချက်နဲ့ကွာခြားတဲ့အခါမျိုးရှိတတ်ပါတယ်တဲ့ယဉ်နာစရာစိတ်ခံစားမှုတစ်ခုကအရန်အရသာခံလို့ကောင်းတာမျိုးတောင်ဖြစ်နိုင်ပါတယ်တဲ့ဇက်စရာတွေဟာအခြေခံစိတ်ခံစားမှုတွေနဲ့၎င်းတို့ရဲ့အရသာတွေနောက်ပြီးဘောကရဲ့အရသာကိုတော့ကရုဏာလို့သတ်မှတ်ပြီးစနစ်တစ်ခုတည်ဆောက်ထားပါတယ်တနည်းပြောရရင်ဇက်လိုက်ကတောကရောက်နေတဲ့ဇက်ကောင်နေရာကနေတရုပ်ဆောင်နေရဆိုရင်ကြည့်ရှုသူပရိသတ်ကကရုဏာရဲ့အရသာကိုခံစားရမယ်ဒီကရုဏာရဲ့စွမ်းဆောင်မှုကပရိသတ်ကိုဇက်ကောင်နဲ့ရင်ဖက်ခြင်းနှီးစေပါတယ်ဇက်ကောင်ရဲ့နာကျင်မှုကိုအပြေးဝသိနေတဲ့တစ်ချိန်တည်းမှာပဲထိုနာကျင်မှုကမိမိကိုမလွမ်းခြုံသွားအောင်ချပစ်ထားတဲ့အကာအကွယ်တစ်ခုရှိနေသလိုဖြစ်နေပါတယ်ဒီအကြောင်းကြောင့်ပဲဝန်းနေဘွယ်ဇက်နာတဲ့ဇလန်းတွေဆိုတာလူအဖွဲ့အစည်းအတွက်လူတံမိုးတွေကိုတင်ပြဖို့အလွန်အထောက်အကူပြုတယ်လို့သတ်မှတ်ကြပါတယ်ဒီလိုဇလန်းမျိုးတွေကလူတွေကိုတယောက်နဲ့တယောက်ကရုဏာထားဖို့ကိုယ်နဲ့ပတ်သက်မှုမရှိသူတွေအပေါ်တောင်ကရုဏာစိတ်ထားတတ်ဖို့သင်ပြပေးပါတယ်။သေမှုခွဲခွာရမှုဆုံးရှုံးမှုတွေဟာအလုံးကြုံရမဲ့ဓမ္မတာဖြစ်တာမြင်နိုင်စေဖို့
မြတ်ဗုဒ္ဓဟာထိုဇက်ပညာသဘောတရားနဲ့အသုံးချပြီးတရားနာပရိသတ်ကိုမိမိတို့ဒုက္ခပေါ်ရှုမြင်တတ်ဖို့ဟောကြားသင်ပြပေးပါတယ်။စကြဝဠာတစ်ခွင်လုံးမှာမလွဲရှောင်နိုင်မဲ့နေရာတကာပြန့်နှံ့လျက်ရှိတဲ့ဆုံးရှုံးမှုကိုတွေးကြည့်ခြင်းအဖြစ်အားလုံးရဲ့ဒုက္ခတွေအတွက်မိမိရဲ့စာနာစိတ်ကရုဏာစိတ်ဉာဏ်များပွားများနိုင်မှုကိုအထောက်အကူပြုပါတယ်။တစ်ချိန်တည်းမှာပဲဆုံးရှုံးမှုအပေါ်အမြင်ကိုကျေပြန့်စေခြင်းဟာမိမိရဲ့ဆုံးရှုံးမှုနဲ့စိတ်ပိုင်းဆိုင်ရာအရာအလံဝေးကွာစေပါတယ်။တောကကနေလွန်မြောက်ခြင်းလို့ဆိုပြီးတောကကိုလက်မခံမကင်တွယ်ပဲငင်းဆန်ပြစ်ပယ်ခြင်းဟာရဆက်ရကြတဲ့နည်းပါ။ဒါပေမဲ့တောကကိုဖြေသားတဲ့နည်းဖြန့်ကျက်နှလုံးသွင်းတဲ့နည်းစိတ်အားတက်စေတဲ့နည်းကတော့မိမိတောကဖြစ်နေကြအောင်အသိမှတ်ပြုတယ်။ဒါပေမဲ့တောကရဲ့ဝါးမြုံမှုကိုမခံဘဲခံစားရတဲ့စိတ်ဆင်းရဲမှုအဝဝထက်ပိုကြီးမားတဲ့စိတ်တက်တစ်ခုဖြစ်လာစေတယ်။ဒီလိုတုံ့ပြန်ကြီးကစိတ်ဆင်းရဲမှုအဝဝကိုပိုးပြီးဖြေဖြောင်းနိုင်စွမ်းရှိသလိုပိုးပြီးသိက္ခာရှိတဲ့တောကလွတ်မြောက်နေပါဒီတုံ့ပြန်ကြီးကတောကဝင်တွေပော့စရုံနဲ့မကပါဘူးကရုဏာကတောကဖြစ်ရတဲ့အကြောင်းကံတွေကိုတစ်ခုခုဖြေရှင်းခြင်းနဲ့စိတ်ဆန္ဒလည်းပါပါတယ်လို့မြတ်ဗုဒ္ဓဟောခဲ့ပါတယ်မြတ်ဗုဒ္ဓရဲ့ဉာဏ်တော်အလင်းပွင့်ခဲ့တဲ့ညအကြောင်းတွေးကြည့်ရအောင်မြတ်ဗုဒ္ဓဟာတကောင်ရန်အချိန်မှာစကြဝဠာတစ်ခုလုံးကတတော်ဝါတွေရဲ့ဆင်းရဲဒုက္ခအပေါင်းကိုကြည့်ရှုတော်မူခဲ့ပါတယ်။ဒါပေမဲ့အဲ့ဒီနေရာမှာတွေရက်မသွားပဲမိမိရဲ့ဆင်းရဲအပေါင်းမှစိတ်ပိုင်းဆိုင်ရာရခွာပြီးလိလကြည့်ရှုနိုင်ခဲ့ခြင်းမှတစ်ဆင့်ထိုဆင်းရဲဒုက္ခကိုဖြစ်ရတဲ့အကြောင်းရင်းများကိုထင်းထင်းလင်းလင်းမြင်နိုင်သွားတော်မူခဲ့ပါတယ်။အဲ့ဒီနောက်မှာတော့ထိုကဲ့သို့ရရှိလာတဲ့အသိပညာကိုအသုံးချပြီးဆင်းရဲဒုက္ခဝင်ကိုအဆုံးသတ်တော်မူခဲ့ပါတယ်။ကိုယ်တော်ရန်ရဲ့နှလုံးသားထဲကဒုက္ခအကြောင်းခံတွေကိုအရင်ဖော်ထုတ်ဖယ်ရှားတော်မူပြီးနောက်မှာတခြားသူများအတွက်သူတို့ရဲ့နှလုံးသားထဲကဒုက္ခအကြောင်းခံတွေကိုဖယ်ရှားရမယ့်နည်းလမ်းကိုသင်ကြားလမ်းပြတော်မူပါတယ်။ထိုနည်းအတိုင်းပဲကရုဏာနဲ့အတူတကွဖြစ်လာတဲ့မိမိဒုက္ခကိုအလန်းခွာပြီးကြည့်ရှုခြင်းကလည်းအဲ့ဒီမှာပဲမပြီးသွားပါဘူး။အဲ့ဒီလိုကြည့်ရှုတတ်ခြင်းကမိမိတောကရဲ့အတွင်းမိုင်းကအကြောင်းရင်းတွေကိုမြင်စေတဲ့ဓမ္မဒိဋ္ဌံကြကြအမြင်ကိုအထောက်အကူပေးပါတယ်။ဒါအပြင်ဒီအကြောင်းရင်းတွေအတွက်ဖြည့်ရှင်းရကိုကြိုးပမ်းဖို့စိတ်အားပေးပါတယ်။ဦးဇင်းတို့ဟာဦးဇင်းတို့ရဲ့တောကကနေအလန်းကွာမှသာတောကကိုနားလည်သဘောပေါက်နိုင်တာဖြစ်တယ်။ဘာကြောင့်လဲဆိုတော့ဦးဇင်းတို့တောကကဦးဇင်းတို့စီမှာအလွန်တရာနှဆိုင်တဲ့အထည်အမြင့်တွေနေတာကြောင့်ပါဘယ်လိုလဲဆိုရင်တောကတစ်ခုဖြစ်လာရတာဟာဘာကိုဆုံးရှုံးလို့တောကဖြစ်ရတယ်ဆိုတာထက်ကိုယ်စိတ်ရဲ့မှားယွင်းနေတဲ့သဘောထားတစ်ခုကြောင့်သာဖြစ်ရပါတယ်။ဘာကြောင့်ငါစိတ်ကဒီလိုသဘောထားဖြစ်ရတယ်ဆိုပြီးလဲကိုယ်စိတ်ကိုမေးခွန်းပြန်ထုတ်လို့မရှိအောင်နှဆိုင်တဲ့အထိနေရာမှာအမြင့်တွေနေပါတယ်။ဒါကလည်းမှန်ပါတယ်။ဦးစင်းတို့ဟာအပြင်ဘက်ကအရာတွေဆုံးရှုံးလို့ဆင်းရဲရတာထက်အတွင်းဘက်ကနှလုံးသွင်းမမှန်လို့ဆင်းရဲရတာကသာများတာကိုပါရိဘုဒ္ဓရာအရှင်မြတ်ကြီးကတခါကသတင်းသုံးပေါ်ယဟန်တွေကိုပြောကြခဲ့တဲ့မြေကြားချက်တစ်ခုရှိပါတယ်။အရှင်မြတ်ဆင်ခြင်တော်မူကြည့်လိုက်တဲ့အခါလောကကြီးမှာမြည်သည့်ဆုံးရှုံးမှုကမှမိမိကိုတောကမဖြစ်စေနိုင်ဘူးလို့သိလိုက်ရပါတယ်တဲ့။ယဟန်တို့ထဲမှာထိုင်နေတဲ့အာနန္ဒအရှင်မြတ်ကြီးကချက်ချင်းဆိုသလိုဘုရားဥပမာနဲ့ပြန်လျှောက်တယ်။တကယ်လို့များမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသာပရိနိဗ္ဗာန်ပြုသွားခဲ့မယ်ဆိုရင်တော့အရှင်သာရိပုတ္တရာကဝမ်းမနည်းဘူးလားတဲ့။အရှင်သာရိပုတ္တရာပြန်ဖြေတာကအချင်းတို့ဘုန်းတော်ကြီးတော်မူသောတကူအာနုဘော်ကြီးတော်မူသောမြတ်စွာဘုရားသည်စင်စစ်ပြိဋ္ဌိဗံဆန်းလွန်တော်မူလိမ့်ပြီးအကယ်၍မြတ်စွာဘုရားသည်ရှင်မြင့်စွာသောကာလပတ်လုံးသတ်တော်ထင်ရှားရှိနေခဲ့ပါမူများစွာသောသူတို့၏အစည်းပွားရှိခြင်းကများစွာသောသူတို့၏ချမ်းသာခြင်းကလောကကိုအစဉ်ဆောက်ရှောက်ခြင်းကနတ်လူတို့၏အကျိုးစီးပွားအလွန်ကချမ်းသာခြင်းကဖြစ်ရ၏လို့စင်ကြင်မိမှာပါပဲလို့ဖြေတော်မူပါတယ်အဲ့ဒီအခါမှာအရှင်အနန္ဒာကဒါကိုကြည်ချင်းအဖြစ်အရှင်သာရိပုတ္တရာဟာမာနမရှိကြောင်းသိနိုင်ပါတယ်လို့အမှတ်ချက်ချတော်မူခဲ့ပါတယ်ဆိုလိုတာကမာနမကြည်ဘူးလို့ပြောတာမဟုတ်ပဲအရှင်မြတ်အတွေ့ထဲမှာငါဆိုတာလုံးဝထဲမတွက်ဘူးလို့ပြောတာဖြစ်ပါတယ်ဒီအချက်ကအရှင်အနန္ဒာရဲ့ပြောင်မြောက်လာတဲ့သုံးသပ်မှုတစ်ခုပါပဲဦးဇင်းတို့ဆုံးရှုံးမှုကြောင့်ခံစားရတယ်ဆိုတာငါတို့ရဲ့ငါရဲ့ဆုံးရှုံးမှုလို့လုံနေလို့ပါပြီးတော့တခြားတနေရာမှာမြတ်ဗုဒ္ဓဟောကြားခဲ့တာတစ်ခုက
ဦးဇင်းတို့ဟာတတ်မှတ်မှုရာကနှစ်သက်မှုဆန္ဒတွေနဲ့မိမိဆုံးရှုံးလိုက်ရတဲ့ပုံကိုယ်တွေအရာတွေကိုငါဟာငါဥစ္စာလုပ်နေကြတယ်တဲ့ဦးဇင်းတို့ဟာ၎င်းတို့အပေါ်မှာစိတ်ပိုင်းဆိုင်ရာမိခိုစားသုံးမှုပြုနေရတာနဲ့သူအစားစားပျောက်ဆုံးသွားတာမျိုးဖြစ်ပါတယ်။ဒါကြောင့်ဒုက္ခဟာနက်နက်ရှိုင်ရှိုင်ခံစားရတာဖြစ်တယ်။မရှိတော့ဘူးဖြစ်တဲ့တစ်ဖက်ပုဂ္ဂိုလ်အချင်းနှစ်တစ်ခုကိုမိမိပိုင်ဆိုင်မှုအဖြစ်သတ်မှတ်နေတော့၎င်းတို့မရှိတော့ခြင်းဟာဦးဇင်းတို့ရဲ့အစိတ်ပိုင်းတစ်ခုပြုတ်သွားတယ်လို့ဖြစ်အောင်ကိုယ့်ကိုယ်ကိုလုံးမိသွားကြတာပါ။ဦးဇင်းတို့ကိုယ်တိုင်ဘာလို့မိမိဘာသာယူဆထားတဲ့ဝိုးပိုင်းအတွင်းအစိတ်ပိုင်းတစ်ခုကိုလက်လွတ်ရစေတာကြောင့်လဲဒုက္ခဆိုတာဖြစ်လာတာပါ။ဒီလိုဆိုရင်တော့ကကိုအပီးတိုင်လွတ်မြောက်နိုင်ဖို့ငါဟာငါဥစ္စာဆိုပြီးလုံနေတာတွေကိုရတန်းကရက်နိုင်မဲ့နီးကိုတင်ယူရမှာပေါ့ဒီအတွက်ပထမဆုံးခြေလန်းကဆုံးရှုံးမှုဆိုတာအားလုံးအတွက်ဓမ္မတာတရားပဲလို့ဆင်ကျင်တာပါဒီလိုဆင်ကျင်တဲ့အခါအပြစ်မှန်ပေါ်လက်ခံမှုနဲ့ကရုဏာစိတ်ထားအပြင်နောက်ထပ်စိတ်ခံစားမှုဖြစ်တဲ့တန်ဝေကဆိုတာဖြစ်ပေါ်လာပါတယ်ဘဝကဖြစ်စေသမျှဒုက္ခများစွာရဲ့အဓိပ္ပာယ်မဲ့မှုအပေါ်ဆင်ခြင်ကြည့်တဲ့အခါဖြစ်ပေါ်လာတဲ့ထိတ်လန့်တုန်လှုပ်မှုဟာတံဝေကဖြစ်ပါတယ်။ဒါဟာဆုံးရှုံးမှုတစ်ခုကြောင့်ဖြစ်ရတဲ့ဒုက္ခတစ်ခုကိုကျော်လွန်ခြင်းုံလေးပဲမဟုတ်ပဲဒုက္ခဆိုတာမျိုးနောက်ထပ်မကြုံတော့ဘို့လွတ်မြောက်ခြင်းအောင်နှလုံးသားကိုအားပေးတဲ့စိတ်ခံစားမှုတစ်မျိုးဖြစ်ပါတယ်။တံဝေကဖြစ်ပြီးဆိုရင်ချစ်ခင်မြင်လို့ရတဲ့လူပုဂ္ဂိုလ်အရာဝတ္ထုတွေဆုံးရှုံးမှုကြောင့်ဝမ်းနည်းမှုဆိုတဲ့ယေဘုဒ္ဓအခေါ်လောကီဒုက္ခကနေယခုမရောက်ရှိသေးပေမဲ့လူဆုံးရှုံးမှုမျိုးနောက်ထပ်မကြုံတွေ့ရဖို့လွတ်မြောက်ရာလမ်းစယေဘုဒ္ဓအခေါ်လောကုတ္တရာဒုက္ခစီတို့မိမိကိုဆွဲတင်ပေးပါတယ်ဒီလိုသိရှိနားလည်သွားမှုဟာမိမိမှာပြည့်ရန်ကိစ္စတွေရှိနေတယ်ဆိုတဲ့အသိကိုဖြစ်စေတာကြောင့်စိတ်မအေးဖြစ်ရပါတယ်ဒါပေမဲ့လောကီဒုက္ခမှာမရနိုင်တဲ့ဒုက္ခမှာလွတ်မြောက်နိုင်တယ်ဆိုတဲ့မျှော်လင့်ချက်ကတော့လောကုတ္တရာဒုက္ခမှာရနိုင်စေပါတယ်ဒီရဲ့အကြောင်းတွေကြောင့်လောကုတ္တရာဒုက္ခဟာဝမ်းနည်းနေမှုမှာပဲနှမျောမနေပဲလူမြောက်ရင်းမှာပြုဝယ်ကိစ္စတွေပြုဖို့ဆရာတက်စီရဲ့အတွက်ဒီဝမ်းနည်းမှုကိုအသုံးချသွားပါတယ်မြတ်ဗုဒ္ဓရဲ့ထင်ရှားတဲ့တရားတော်တွေကတခုမှဟောထားတာရှိပါတယ်အဲ့ဒီမှာသမုဒ္ဒရာကြီး၄စင်းကရည်တွေနဲ့တဏှာတလျှောက်မှာမိခင်သေးလို့ငိုကြွေးကြရတဲ့ကိုမျက်ရည်ဘေဟာကပုံများတလဲလို့ယဟန်တော်တစုကိုအမေးထုတ်တော်မူခဲ့ပါတယ်။အဖြေကတော့မျက်ရည်ကပုံများပါတယ်။ဒီလိုမေးခွန်းထုတ်တော်မူခဲ့ခြင်းဟာထိုယဟန်တော်တွေအတွက်သောကကိုအသုံးချနိုင်ရေးမှာလမ်းစဖော်ပြဖို့ပါပဲ။ဒီလိုပဲဖခင်ညီမအမညီအကိုသမီးသားတေလို့ငိုခဲ့ရတဲ့မျက်ရည်တွေဟာလည်းပဲသမုဒ္ဒရာကြီး၄စင်းမကများခဲ့ပါပြီ။ဒီသုံးသက်ခြင်းဖြင့်လက်ခံမှုနဲ့မလိုလားမှုဆိုတဲ့နှမျိုးရောစိတ်ခံစားချက်တစ်ခုဖြစ်လာပါတယ်လက်ခံမှုဆိုတာအကယ်၍ကိုဟာလွတ်မြောက်ရအောင်မရှာဘူးဆိုရင်ဒီလိုအဖြစ်တွေပဲဆက်ဖြစ်နေရအောင်မှာပဲဆိုတဲ့လက်ခံမှုပါနောက်တစ်ခုဖြစ်တဲ့မလိုလားမှုဆိုတာကလူကြီးမားပြီးမဆုံးနိုင်တဲ့ဒုက္ခတော်ထဲမှာပိတ်မိနေရတာကိုမလိုလားမှုဖြစ်ပါတယ်ဒီလိုသုံးသက်ပြီးလှုပ်တဲ့တုံ့ပြန်မှုကလွတ်မြောက်ရအောင်ရှာဖို့နဲ့ထိုလွမြောက်ရာစီတို့ပို့ဆောင်မဲ့အချင်းလန်းဖြစ်တဲ့ယုံကြည်မှုတတ်တာတရားကိုမွေးမြူဖို့ပါဒီရှုထောင့်ကနေပြီးတောကကလွမြောက်ဖို့နောက်ထပ်ဒုတိယအဆင့်ကိုညွှန်ပြတော်မူပါတယ်ဒီအဆင့်မှာဦးဇင်းတို့ရဲ့သွားလေသူအပေါ်တန်မိုးထားမှုကိုပြသရမှာဖြစ်ပါတယ်ဒီကိစ္စမှာတန်မိုးထားမှုပုံစံနှမျိုးရှိပါတယ်ပထမတစ်ခုကကိုယ့်ကိုကိုညီဖိမခဲ့တဲ့သူတွေအတွက်ကိုယ်လုံနိုင်တဲ့အကောင်းဆုံးရာကိုနားလည်ခြင်းပါဆိုလိုတာကသူတို့ကုသိုလ်အကျိုးရစေဖို့ရည်စူးပြီးဓမ္မလမ်းကြောင်းကိုအဆုံးထိလျှောက်ဖို့ပါဒီနည်းအားဖြင့်ကို့အကျိုးအတွက်သူတို့ထောက်ပံ့ကူညီခဲ့သမျှဟာသူတို့အတွက်ကြီးမြတ်တဲ့အသီးအပွင့်တွေဖြစ်တွန်းသွားပါလိမ့်မယ်ဓမ္မထားရမယ်အရာဒုတိယတစ်ခုကဒုက္ခဆုံးရလမ်းကိုရှာဖွေခဲ့တဲ့ဟောကြားသင်ပြပေးခဲ့တဲ့မြတ်ဗုဒ္ဓရဲ့ကြိုးပမ်းအားထုတ်မှုအလုံးအပေါ်အလေးမြတ်ထားဓမ္မထားတတ်ရပါမယ်ဒီလိုဓမ္မထားတတ်လာရင်ဓမ္မနဲ့လျော်တဲ့တရားအားထုတ်ခြင်းစိတ်ဖြစ်လာပါလိမ့်မယ်။ဓမ္မနဲ့လျော်တဲ့တရားဆိုတာမြတ်ဗုဒ္ဓဟောကြားလမ်းညွှန်ခဲ့တဲ့လမ်းတိုင်းလျှောက်လမ်းတာဖြစ်ပါတယ်။ကိုယ်အကြိုက်နဲ့ကြိုက်အောင်ဓမ္မကိုပြင်ဖို့ကြိုးစားမယ်အစား။ဓမ္မနဲ့ထိုက်တန်တဲ့ပုဂ္ဂိုလ်ဖြစ်အောင်မိမိကိုယ်ကိုပြင်ဖို့ကြိုးစားရပါတယ်။ဒီလိုနည်းနဲ့အပြည့်အဝသောကကိုလွန်မြောက်ဖို့ရလျှောက်လမ်းရမယ်တတရားအဆင့်စီတို့ပို့ဆောင်ပေးပါတယ်။တတရားအဆင့်ဟာလုပ်ဖို့ကြံနေသေးတဲ့ကုသိုလ်ကောင်းမှုတွေစီမှာအာယုံစိုက်ဖို့ပါ။
Di asin the vodya go, Yevodaga asin tari putra, matim yaji, brain even putuajang tatin, potom piamma twin aimare. Asin tari putra, brain even putuajango, asin ananaga tatin pareka. Tu ye asin tari putra, potuetamuga akaunaja. Di the rinja, mimi ha, lanjang, we watuavi, a yell limina lo, mamma tuavare, lutevi, shout havare. Shishin pure, eh? Asin ananaye, don't piambonga. Doga aji in Pilishi at Dombian Mon Pibare. We meet Ayonji Ako Tare, a yapyasong daughter, Logaji, a mount jada the lobo. Aranam Yavuraga. Tari Bodoradi, then at the last sewer, you a brain name and put the law. The Mari sewer, you a brain name and put the law. Pinya sewer, you a brain name and put the law. Lumyamu Wimodi, a rahadam, a rata, poor sewer, you a brain name and put the law. Lumyamu Dido, Wimodi, yam ye. Being so wicked, Nanya, so you bring even to the law, or made on Mure car. Shiana Naga to a mirigo. Oh, Bapia, Lupian shout bar. Diloso, the nipio ya, eh? Shall learn artosia, log I a gummo. Logama a gums on mo. Dog hat cutting chonging a langa shinny de lo solo bar. Di shall learn artosia, a busy bum young in a car. Logo dra toga gane. Logo drap, Joshin Musore. Barry Velupian Levasi, Tika Mumashiro, and maybe a lumia be, lo tishi doareti, posan bivare. Arika, Pianle needed a yari upon my sato, neare, nga, nga usa, so that the borrowy. Sega tap my pandido vow. Bajan lesuro, a cool sharp with Rishi doare, Joshin Muga, a pian lemashidalo, Patakugo, mammiko, satons yam, a lulu babe. Did the war up here, that the war, so dago. Mapilla said of our. Dreda Miko Sadonsia, a jang she looked at the was or a dishy day look at they were point havare. That the was so that. Yet teacher talk tago, Makain sweater a car, say halum yaw dabai. Tony do zabe. But then that he got a lamb and jigo, miabodaga. That the one mandamia ha, look, yoramuro. That the was so that I can't that the cook a dream up in the ride. To a canta o jolo nye, say ha kuku ko toka sumyari ne matu tueno babu. Ari eching a salu, loka ma session tandore ka, say ha, son show mugo divi me, toka ma puido babu. Loka ma lumyao de kamale, yi di son show mu mama shi de niyama. Sam yam bali me. Da ha, toka go, kind way yon de makawe. Toka re, one ne muri naute, pero mama chonove, lumyao de a ti. Los on Nimo Miabo Dan Yon Jacket sent Tons and Mapsi Bare. Yan Yango, no be do thee. Dan Nadi Tigo. Boka one and Mugo, Mammy Muye. Say in ye agent of Yowliet. So ye mu alongo lumyaga. So ye mu mashi. Ye e do pie. Dog dump, nipper palido. Dan la dog.